မင်္ဂလာပါခင်ဗျာစာရေးဆရာစင်ကြီးရေးထားသောပျော်ရွှင်တတ်သောမိုးတိတ်များစာအုပ်မှအဝါရောင်ပန်းလာလာလေးတွေပွင့်တဲ့အချိန်ဆိုတဲ့အစီအစောင်းမလေးကိုဖတ်မှာဖြစ်ပါတယ်စာဖတ်သူတတ်ထင်ညိုအဝါရောင်ပန်းလာလာလေးတွေပွင့်တဲ့အချိန်အခုလိုအချိန်ဆိုသူနေတဲ့မြို့မှာဆာကူရာဘန်းတွေပွင့်နေမလားသူရောက်နေတဲ့တိုင်းပြည်မှာနှင်းတွေကျနေမလားသူရှင်တန်လှူရှားရတဲ့မြို့ပြနိုင်ငံမှာလူတွေတယောက်နဲ့တယောက်ချစ်ကြပါမလားပေါ့လေမြမပြည်ရဲ့မိုးဦးကျမှာပွင့်တတ်တဲ့အဝါရောင်ပန်းလေးတွေရဲ့ကိုမေ့နေမလားနောက်ပြီးသူရည်စားမဟုတ်ခဲ့ပဲသူချစ်ခဲ့တဲ့တငယ်ချင်းလေးတယောက်ကိုတတိရနေမလားပေါ့လေမြမပြည်မှာတော့နေရကုန်မိုးရသည့်အကူမှာသူချစ်တဲ့အဝါရောင်ပန်းလာလာလေးတွေပွင့်နေပါပြီ။ဘဝမှာလူတွေရောက်ရဲ့အကြောင်းကိုပန်းလာလာလေးတွေနဲ့တွဲပြီးမှတ်မိနေတာပျော်စရာတော့ကောင်းပါရဲ့။ကိုတန်ရောစဉ်ဖြစ်ရတဲ့လူတွေရောက်နေဝေးသွားရတဲ့အကြောင်းတွေဆိုပေမဲ့ပတ်သက်ခဲ့တဲ့အချိန်တွေအကြောင်းပြန်စင်းစားတဲ့အခါအဲ့ဒီအဝါရောင်ပန်းလာလာလေးတွေပွင့်တဲ့ရာသီကိုပြန်တွေးမိမှာမို့လို့လေပန်းတွေပွင့်လို့လောကကြီးလှတဲ့အချိန်မှမှကိုကကြေကွဲနေရတာတကူကတော့မကောင်းဘူးပေါ့တငယ်ချင်းအချစ်ဟာစမ်းပါတယ်တပါးသူတယောက်ကြောင့်ထိခိုက်အနာတရဖြစ်နေတိုင်းတယောက်အနာမှတယောက်ဆွဲထုပေးခဲ့ကြပေမဲ့ကိုကြောင့်သူနာကျင်ရတဲ့အခါတွေရဲ့သူကြောင့်ကိုပြူလဲခဲ့ရတဲ့အချိန်တွေရဲ့မယ်တော့တယောက်နဲ့တယောက်ပြန်မကဲနိုင်ကြတော့ပြန်ဘူးတခါတရံမှာအနီးဆုံးဖြစ်ခဲ့ရတချို့တော့တခါတရံတွေမှာအဝေးဆုံးဝေးခဲ့ရနင်ကဗာလဲဟာလို့စားတဆောင်ဖို့ဖုံးပိတ်ထားလိုက်တော့လေကျွန်တော်တို့တွေတကယ်ဝေးသွားခဲ့ကြတာပါပဲတငယ်ချင်းအချစ်ကစမ်းပါတယ်သူများတွေအတွက်မဆန့်လေကျွန်တော်အတွက်တော့ဆန့်ပါတယ်အချစ်ရေးကိစ္စမှာအမြဲတမ်းရှုပ်ထွေးပွေလီနေတဲ့ကျွန်တော်ဟာရှုပ်စရာမရှိရင်ကိုယ်တငယ်ချင်းလေးနဲ့ကြံဖန်ပြီးရှုပ်ခဲ့သလားပဲကျွန်တော်ချစ်ခဲ့တဲ့လက်ထက်ခံဒီအမျိုးသမီးလေးနဲ့ကျွန်တော်ဝေးသွားတဲ့အချိန်တစ်ခုမှသာတငယ်ချင်းလေးကအနားမှာရှိနေပေးခဲ့ပြီးကျွန်တော်ကသူ့ကိုမိတွေ့ရင်ကိုအသက်လေးမသိအောင်အသက်ရှူခဲ့ပါတယ်အဲ့ဒါကပဲပုံမှုရှုပ်ထွေးတဲ့အနေအထားတစ်ခုစီရောက်ခဲ့တယ်ဆိုပါတော့သူ့ရဲ့ကျွန်တော်ရဲ့ဟာလူလောကမှာတခြားလူတွေအတွက်သိယူရှင်သလောက်ကျွန်တော်တို့အတွက်တွေ့ဝေခဲ့ရတဲ့နေ့ရက်တွေစီသွားခဲ့မိတာပါပဲဘသူကမှအတင်းအကျပ်မခိုင်းဘဲနဲ့လေသူပြောခဲ့တယ်လို့ငါနင့်ကိုလက်မထပ်နိုင်ဘူးเนาะဘောအဲ့ဒီအချိန်တုန်းကသူချစ်တဲ့အဝါရောင်ပန်းလာလာလေးတွေကျွန်တော်တို့မြို့မှာပွင့်နေခဲ့တယ်သူဟာမှန်မျော်လင့်ထားတဲ့နေ့ရက်တစ်ခုမှာကျွန်တော်ရှိတဲ့မြို့ကိုလိုက်လာခဲ့တာပါကျွန်တော်လက်ထပ်ဖို့ရည်ရွယ်ခဲ့ဘူးတဲ့အမျိုးသမီးလေးနဲ့ကျွန်တော်အဆက်အသွယ်မပြတ်သေးခင်အချိန်တွေတုန်းကပေါ့အရန်နောက်ကြမှာအိတ်တဲ့ကျွန်တော်ကိုသူမနဲ့အစောကြီးနှိုးခဲ့တယ်။သူ့ကိုတွားကြတဲ့ကားခေကနေကျွန်တော်အိမ်ကိုပြန်နေလမ်းမှာကျွန်တော်ဆိုင်ကယ်ခုံနောက်မှာထိုင်ရင်းသူကပြောနေခဲ့တယ်။ကိုတေးဝေလေးနင့်ကောင်မလေးကနောက်ပြေးရနေပြီတဲ့။သူကရေတံဆွတ်ပြီးပြောလိုက်ပေမဲ့ကျွန်တော်လန့်သွားတယ်။ဟာပါကြီးဆိုပြီးအဲ့ချင်မူတူနဲ့ကျွန်တော်ပြန်ပြီးတော့ဘာမှမဟုတ်ဘူးရှေ့မှာရက်ပေးတဲ့လမ်းပေးဝဲရမှာအဝါရောင်ပန်းလှလှလေးတွေအများကြီးပွင့်နေပြီလေသူချစ်တဲ့ပန်းဝဝလေးတွေနဲ့သူ့ကိုဓာတ်ပုံတွေရိုက်ပေးတယ်မနက်ခင်းစောစောမှာပန်းလေးတွေကလည်းလမ်းဆန်းလို့ခြေရတဲ့တငယ်ချင်းချက်ဘူးမလေးကလည်းအဝါရောင်ပန်းလှလှလေးတွေနဲ့အပြိုင်ပြုံးလို့ရဲလို့တိတ်မကြခင်နေ့ရက်တွေမှာကျွန်တော်အမျိုးသမီးလေးနဲ့ကျွန်တော်ကတော့သ
တငယ်ချင်းလေးထင်ခဲ့ကြသလိုဝေးသွားခဲ့ကြပါတယ်ကျွန်တော်မျိုးလေးကနေမြို့တော်စီအချိန်မီအောင်ပြန်ပြေးကြည့်ခဲ့ပြီးမယ်ပေါ့လေကျွန်တော်ဟာအရာရာမှနောက်ကျခဲ့ပါတယ်ကျွန်တော်မျိုးလေးမှာတော့တိတ်လာတဲ့အဝါရောင်ပန်းလေးတွေဝေးလို့ကျွန်တော်ဟာရန်ကုန်မြို့ကိုတတ်တတ်မဲ့အသေးကွဲဖို့တွားခဲ့ရတယ်လို့ပါပဲအဲ့ဒီမျိုးစီကောင်းမဲ့သူမရှိတဲ့အမိုက်တစားလိုပြန်ရောက်လာခဲ့ပါတယ်ကိုမမိလိုက်တဲ့ယထာကြီးကိုဘူရာယုံထဲကနေငေးကြည့်ကြံခဲ့ရတယ်လို့တချို့လူတွေကိုကျွန်တော်ငေးခဲ့ပါတယ်စိတ်ပြတ်ဆွေးမြေ့စရာနေ့ရက်များပါပဲကျွန်တော်ချစ်ခဲ့တဲ့အမျိုးသမီးလေးဟာကျွန်တော်မပါတဲ့ဘဝကိုရွေးချယ်သွားခဲ့တာလေတေချာပါတယ်ကျွန်တော်ကလည်းအဲ့ဒီမျိုးကနေရှောင်ပြေးခဲ့တယ်ကျွန်တော်မယ်ခံနိုင်ရင်မရှိတော့ဘူးလေခရီးတွေထွက်တယ်ပင်လေကြီးစီသွားငိုတယ်ချေရခင်ရတဲ့လူတွေကိုကျွန်တော်ဘက်ကစပြီးအဆက်အသွယ်ဖြတ်ပြစ်တယ်သွေးစာနေတဲ့ဝန်ပလွေလိုနေရွက်တွေပါပဲဝမ်းနေနေခဲ့တာလေအတိအချာပါပဲလေအချိန်တွေကုန်တာကမြန်နေကျွန်တော်အသေးတွေကွဲပြီးလေလွင့်နေခဲ့တဲ့နေ့ရက်တွေကလည်းလွန်ခဲ့ပြီတငယ်ချင်းလေးနဲ့ကျွန်တော်ပင်လေကမ်းခြေမျိုးလေးမှာဝမ်းနေတိတ်ဆိတ်မှုတွေနဲ့အတူအိတ်ဆက်ခဲ့ရတဲ့ညနေနက်တွေလည်းလွန်ခဲ့ပြီဘာကောမှမမျော်လင့်ခြင်းတော့ပဲနိုးထလာခဲ့တဲ့မနက်တွေတိုင်းသူ့ကိုငေးကြည့်နေခဲ့မိတယ်ပေါ့ကျွန်တော်ဘေးမှာရှိနေခဲ့တယ်ဆန်ရွယ်စားလေးတွေဝဲနေတယ်သူ့ကြောပြင်လေးကိုငေးကြည့်ခဲ့ရတဲ့အချိန်တွေလဲလွန်ခဲ့ပြီပေါ့အိပ်ပျော်နေတယ်တငယ်ချင်းလေးရဲ့ကြောပြင်ဖွေးဖွေးလေးအပေါ်သူ့ဆန်ရွယ်လေးတွေဟာဝဲလို့အခုတော့အချိန်တွေကုန်ခဲ့ပါပြီကျွန်တော်မျိုးလေးစီကျွန်တော်နောက်တစ်ခေါက်ပြန်သွားတဲ့အခါကျွန်တော်နောက်ကိုတကူးတကားလိုက်လာပြီမငိုရဘူးနော်လို့ပြောခဲ့တဲ့သူလဲကဘာမီရဲ့အခြားသောအရာမှာအခြေတကျရှိနေတာကြားခဲ့ပြီမြမပြည်ရဲ့မြို့လေးတစ်မြို့မှာပန်းဝဝလေးတွေလဲနောက်တစ်ချိန်ပွင့်ခဲ့ပြီပေါ့အချိန်တွေကုန်တာကမြန်နေလေတခါတည်းမှာကျွန်တော်တို့ဖုံးပြောဖြစ်ကြတယ်အိမ်တော်များကြခဲ့ရင်နေနဲ့တူတဲ့သားလေးမွေးချင်ပေမဲ့ရုပ်ဆိုးမှချောက်တယ်ပေါ့သူကစတယ်ငါမှာတော့အရက်ပုပုမျက်လုံးပြူးပြူးလေးတွေတွေ့တိုင်းနှာခမ်းထော်ထော်စွချေစွချေအပြူကြီးမလေးတွေတွေ့တိုင်းနင်းနဲ့တူလို့ချေရပါတယ်ပေါ့ဟာပန်းကလေးတွေကိုချစ်တတ်တဲ့တစ်ပင်လေးတွေကိုစိုက်တတ်တဲ့ခွေးချစ်တတ်တဲ့ကောင်းမလေးတွေဆိုနင်းနဲ့တူလို့မြေတားထားပေးရတယ်ပေါ့ဟာနှစ်တွေရာသီတွေဟာတပတ်လေးလာတဲ့အခါမြမပြီမှာမိုးဦးဟာလဲကြားလို့အဝါရောင်ပန်းလာလာလေးတွေလဲနောက်တစ်ခါပြန်ပွင့်ခဲ့ပြီပေါ့ဟာအချိန်တွေကုန်တာမြန်ခဲ့တယ်တငယ်ချင်းအရှိကဆန်းပါတယ်အခုလိုအချိန်ဆိုသူနေတဲ့မြို့မှာစာကူရာပန်းတွေပွင့်နေမလားသူရောက်နေတဲ့တိုင်းပြီမှာနှင်းတွေကျနေမလားသူရှင်တန်ရင်လှုပ်ရှားရတဲ့မြို့ပြနိုင်ငံမှာလူတွေတယောက်နဲ့တယောက်ချစ်ကြပါမလားပေါ့လေမြမပြီမှာတော့တစ်ချိန်ကတည်တည်ချာချာအယမ်းလှခဲ့တဲ့ပန်းဝဝလေးတွေနောက်တစ်ချိန်ပွင့်ခဲ့ပြီ